မိုးတဲထန်စွာရွာတော်မိအီတောင်ကြချောင်းရီကြီးမှုကြောင့်လင်းမြတ်နာမြို့နယ်အနောက်ဘက်ချန်တိုင်းမြင်းနေပိုင်းနေအိမ်များရင်းနှီးမြုပ်တဖြင့်ရွှေပြောင်းနေထိုင်ရမှုများရှိနေကြသည်ရပါသည်။အဆိုပါဖြစ်စဉ်မှာလင်းမြတ်နာမြို့နယ်အနောက်ဘက်ချန်လေကုံကြီးနှင့်လေကုံလီတောင်ကြချောင်းများအနေနဲ့အနေပိုင်းကြီးရွာအချို့ရှိနေအိမ်များ၌ရင်းနှီးမြုပ်မှုများရှိနေခြင်းဖြစ်ပါသည်။ဇူလိုင်လ23ရက်နေ့မှာတောင်ကြချော
ကိုင်အခြေရောက်မှာလေတောင်ကျချောင်းရည်ကြီးမှုကြောင့်ရင်းနှီးမြှုပ်မှုတွေရှိတယ်။အိမ်နောက်စုသုံးဆယ့်ကိုစုလူဦးရေတရာကျော်ရာရေရွှေပြောင်းနေထိုင်ရတယ်။ရေတက်လာတော့သူတို့အိမ်အဆင့်တွေမြုပ်ကုန်နေမြင်းနေပိုင်းနေရာတချို့ဆိုအိမ်ခေါင်းမိုးနှီးပါးထိမြုပ်တာတွေရှိတယ်။ဘုံကြီးကျောင်းမှာအဓိကထားပြီးရာရင်နေရာရွှေပြောင်းပေးထားတယ်။တကြီးရွယ်အိုတို့ကလေးငယ်တို့အတန်ဆွမ်းလို့လည်းရှိတယ်ဟုလ
အချို့လည်းရှိနေသေးကြောင်းသိရပါဗျ။